တရားကြတော့ဟိုပပပပါပါပဲဟိုကာရာโอเคဆိုတော့လေဟိုလိုဘန်စေပါရင်းနဲ့လည်းဟို serious ကြီးမဟုတ်ဘူးဆိုတော့အရင်ကတော့တာဝန်အကြီးမဟုတ်ဘူးပေါ့အရှိမှလုပ်တဲ့ campaign တွေမှာလည်းကျွန်တော်တို့ judge ဖြစ်ပါဖြစ်တယ်ပေါ့နော်အဲဆိုတော့အခုဒီနောက်ဆုံးအဆောက်မှာ grand final မှာလည်းကျွန်တော်တို့ကဒီ judge မဟုတ်ကျွန်တော်တို့ voting ပေးလို့ရတယ်ပြီးတော့ပွဲတက်အနေနဲ့ကျွန်တော်တို့ရောက်ဖြစ်တာပါဟုတ်ကဲ့ပထမဒုတိယရသွားတဲ့တရားပေါ့တိတ်မကွာဘူးတကယ်တကယ်ကတ်ရက်လေးနဲ့ပထမရပါဘူးဆိုတော့ကောင်းပါတယ်ထိုက်တန်ပါတယ်selection ဒေသရှင်ကိုဦးရဲ့ဒူးချင်းစီရှင်ပြိုင်မှုစီစဉ်မှာပထမဦးဆုံးစတင်ရှင်ပြိုင်မဲ့ဒေသရှင်ကတော့ contestant number 1 champion အောင်ဖြစ်ပါလေဗျာလက်ကောအောင်ပါလေနဲ့ကျိုးဆိုအပ်ပြီးပါဦးဗျာဒီလိုကတော့ကဒီချိန်လေးတိုင်းမှာကိုယ်တည်းရစရာတွေပေါ်လာနေချင်းမေးဘူးတည်ရလားSo we've been here for a long time. ကျွန်တော်တို့ဒီဘောเนาะမြန်မာနိုင်ငံကိုရောက်လာတဲ့အခါမှာဒီမြန်မာကျွန်တော်တို့လူတွေအနေနဲ့တချင်းဆိုတော့ပို့ပြီးတော့အာတန်ကြားဆိုတော့တွေ့ရတယ်။ဆိုတော့ကျွန်တော်တို့ဒီတချင်းတွေပေးတာအပြင်မှာကျွန်တော်တို့ဒီ professional ပေါ့เนาะ talent ရှိတဲ့တွေအတွက်ကာရာโอเกะ season လေးပါလုပ်ပေးဖို့ကျွန်တော်တို့ဒါကြောင့်ဒီ season လုပ်ဖြစ်တာပါဟုတ်။ရေဘူကအပြင်အားလုံးအဆင်ပြေလို့ပြောလို့ရပါတယ်။ဒါပေမဲ့အရန်တူးကြသလားဆိုတော့လည်းအရန်ကြီးတော့လည်းမတူးကြဘူးပေါ့နော်။ဒါပေမဲ့အဆင်ပြေလို့ပြောလို့ရပါတယ်။တို့ရဲ့အရင်ချိန်ဝင်စားရဲပြီးတော့ 3D KTV Lounge တို့ပြီးမကြောက်လို့မျိုးကာရာโอเกะပြိုင်ပွဲလေးလုပ်ပေးရဖြစ်တဲ့အတွက်နေကျုလို့မျိုးအပျော်ဆိုရဲတွေရအောင်ဝင်ပြီးဆိုချင်တယ်ပါတိလားဝမ်းသာရဲ popular ဆိုတော့အဆိုဝါသနာပါရဲသူတွေအဆိုယူသက်တဲ့သူတွေအဆိုရကောင်းတယောက်ဖြစ်ချင်တဲ့သူတွေအတွက်ဒါအခွင့်အရေးကောင်းလို့ထင်တယ်ပူဝေလာရဲ့မချစ်ရဘူးလေလားလို့မြင်ရပါတယ်နော်နေနိုင်လို့ရဲ့ဆုံးပြောမိတာပါနေပြန်ပြီးရဲ့ဆုံးမမို့ခုပဲကောင်းမှာကောင်းတဲ့လူတွေလည်းကောင်းမှာမကောင်းတဲ့လူတွေလည်းမကောင်းဘူးဟုတ်အဲ့ဒါတော့တုံးစံပါရှိသလောက်ပေါ့ရှိသလောက်တည်းကအကောင်းဆုံးကသူထက်လိုက်တန်ရသွားတာပဲကောင်းမှာတဲ့ internet ခေတ်ကြီးမှာတော့ဟိုအောင်မြင်မှုတွေကအတိုင်းမသိပဲကလေးတွေကဒီ online ပေါ်ကနေပြောလဲအောင်မြင်သွားရဲ့ကလေးတွေလည်းအများကြီးရှိတယ်ရေရှည်ခံဤမခံဤဆိုတာမျိုးတွေကတော့ဒီအနုပညာရှိအနုပညာပေါ်မှာကြာကြာရက်တည်သွားရင်လည်းပဲပြည့်သက်ကသူတို့ပဲအဆုံးဖြတ်ပြန်ပြီးပြေးသွားတာမျိုးပါဟုတ်We'll work closely with the production houses and studios. ကျွန်တော်ဒီ final top 3ကိုပေါ့เนาะကျွန်တော်ဒီ in house ဒီကျွန်တော် production နေနဲ့ပေါင်းပြီးတော့ကိုယ်ပိုင်သင်းလေးထုတ်ပေးမယ်။ပြီးတော့ဒီ channel finalist တွေအတွက်ကတော့ကျွန်တော်လာမယ့် juice car game season တွေမှာပါပြီးတော့ participate လုပ်သွားမှာဖြစ်ပါတယ်။ရှိတဲ့သူတွေ partner တွေကနေပြီးတော့စင်ရင်းထမှာတူးချင်းစီပို့ပေးမယ့် season လေးကိုပျော်ရွှင်စွာနဲ့ရွေးချယ်ပြီးသွားမှာဖြစ်ပါတယ်။အားလုံးရင်ကုန်နေပြီလား။ရှာပါ။ဒေါက်တာဟန်နဲ့ဒီကောကတော့အကြိုက်တူနေပြီ။ကဲကိုကြောင်ကိုရွေးချယ်ပေးမယ့်သူကတော့သူစပြီးတော့ထည့်လိုက်ပါပြီ Juice ကကာရာโอเกะ Superstar Final Winner မှာ Second Runner Up ကိုရရှိသွားတဲ့သူကတော့ပြိုင်ပွဲဝင်အမှတ်စဉ်ဖြစ်ဖြစ်ပါလေဗျာ10သင်းအောင်ဖြစ်ပါတယ်ကဲ Superstar Final ရွေးချယ်မှုစီစဉ်မှာ champion ရရှိသွားတဲ့သူကတော့ပြိုင်ပွဲဝင်အမှတ်စဉ်ဘယ်လိုလဲပြိုင်ပွဲဝင်အမှတ်စဉ်champion number 1ဖြစ်ပါတယ်
မဝီဒီမှာအဲ light တွေရဖို့ပုတ်တွေရဖို့အရန်ကျူးစားတော့လေခေါင်းအရန်ကြိုက်တယ်မျိုးလုံးနေဆိုအောင်းနေတော့ဒီနေ့ဆိုတာကျွန်တော်စီမီမတိုင်ခင်မှာဘာအရန်အောက်အဲ့ဆိုအခက်ခဲရတော့အများကြီးရှိတယ်ဒီနေ့ရတာခံစားချက်ပြောရရင်ကြော်တယ်ပေါ့နော်ကျွန်တော်ဖြစ်စီခြင်းတဲ့သူတွေအတွက်ကျွန်တော်ဖြစ်အောင်လို့လှုပ်ပေးနိုင်ခဲ့တဲ့အတွက်ပျော်ပါတယ်မမြော်လင့်ထားတဲ့ဒီစုရရတော့လည်းအရန်ပျော်တယ်အရန်လည်းပင်ပန်းခဲ့တယ်ဟိုမနေရမှမန်လေးကပြန်ရောက်အလုပ်သွားပြီးညမနေ့အစောကြီးကိုပြန်ထပြီးတော့အခုလိုသာရှင်ပြန်တယ်ကိုကိုကိုလည်းဟိုအရန်ပင်ပန်းနေဒါမဲ့လည်းအရန်ကိုဒီနေ့ကျင်းတတ်တယ်အရန်ပျော်တယ်ခင်ဗျဟုတ်ဒီ၃ယောက်ကိုကျင်ညာတဲ့အချိန်မှာဟိုဘယ်လိုမှဖြစ်မှန်းမသိဘူးထိန်းလို့လည်းမရဘူးဒူးရီပါတုံလာတာအဲ့လိုမျိုးပေါ့လေအဲအကုန်လုံး A set သူကင်ကြည့်လိုက်တော့လည်းအကုန်လုံး A set နဲ့တည့်မှာအဲ့လိုမျိုးဖြစ်တယ်ချန်ပီယံအလေးလေးမှနေလိုက်တော့ဟုတ်ပြီဟုတ်ပြီเออเอาละมันเนี่ยจําปองนี่ไอ้บ้าเมียเรดี้โหคลีเดียวอนุปัญญาโกตะเกเฉ็ดป่ะပြရခါကျတော့ဒီပေါ်မှာအနုကိုယ့်ရဲ့နုပညာပေါ်မှာသစ္စာရှိပါအနုပညာလုပ်ငန်းတွေကအရန်ကို net ကြီးပါတယ်အဲ့ဒါလေးပဲသတိပေးချင်တာပါဟုတ်အနိုင်ရရှိသွားတဲ့ winner first runner up ကို second runner up ကိုနောက်ပြီးတော့တခြားပြိုင်ပွဲတွေနေအားလုံးလည်း congratulations ပါလို့ဟုတ် it's going to be January 31st ဒီ January 31မှာလဲ Thailand က top ဒီ artist တွေရဲ့မြန်မာတွေရဲ့ collaborate လုပ်မှုရှိရပါတော့ဒီ album မှာဆိုရင်ကျွန်တော်တို့ဒီ Shui Tu Big Bad Miss Sandy Ko Arti Ace Pop ဒီ sorry ပါဝင်မယ်ပေါ့နော်ဒါကြောင့်ဒီ season လေးကိုလည်းဒီမစ်မဖြစ်ဖို့တောင်းကြည့်ပေးပါလို့ပြောချင်ပါတယ်